အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Technical Channel ကနေပြီးတော့အားလုံးကိုပြန်လည်ပြီးကြိုဆိုလိုက်ပါတယ်အဲကျွန်တော်ဒီဒီမိတ်ဆွေတို့ကိုဘာကြောင့်လဲလို့ပြီးတော့မျှော်ပြလဲဆိုတော့ကျွန်တော်ဒီ2023ခုနှစ်တစ်နှစ်လုံးမှာကျွန်တော်တို့နှစ်ကွက်ထဲပဲမွေးရမှာဖြစ်တဲ့ကနန်းလေးကိုကျွန်တော်ကလာပြီးမျှော်ပြခြင်းဖြစ်ပါတယ်သူက9နှစ်ဆက်တိုက်ပါတော့9နှစ်ဆက်တိုက်9နှစ်ဆက်တိုက်သူကမလဲမသိကျွန်တော်တို့မှန်ခဲ့တဲ့စိုက်လေးကနေပြီးတော့အမ်ဒီနှစ်2023ခုနှစ်မှာလဲကျွန်တော်တို့အဲ့ဒီကကနန်းလေးအဲနှစ်ကွက်ကိုမွေးပြီးတော့အဲ့ဒီကတစ်ကွက်ကတော့ကျွန်တော်တို့ဂျင်းတိဘောပေါင်နိုင်ခဲ့ရှိပါတယ်အဲ့တော့ကျွန်တော်တို့အမ်ဒီ2023ခုနှစ်မှာအဲ့ဒီနှစ်ကွက်ကိုမွေးပြီးတော့မိတ်ဆွေတို့အဲကနန်းပေါက်ဖို့အတွက်ကျွန်တော်ကဒီ9နှစ်ဆက်တိုက်မှန်ခဲ့တဲ့စိုက်လေးကနေပြီးတော့အလုံးပြန်လဲပြီးမျှော်ပြခြင်းဖြစ်ပါတယ်အဲ့တော့ကျွန်တော် channel လေးကို subscribe မလုပ်သေးလို့ရှိရင်လည်းတယောက်ချက် subscribe နေခဲ့ပါအောင်ပြီးရင်ဒီ video လေးကို like လေးတယောက်ချက်နေလိုက်ပါအောင်ဗျာနော်ကြည့်လို့ချင်း channel လေးကကျွန်တော် channel လေးကဘေးဗီဒီယိုကိုပဲကြည့်ကြည့်မိတ်ဆွေတို့ VPN လေးတစ်ခုခံပြီးတော့ကြည့်ပေးကြပါအောင်နော်ကြည့်အဲ့ဆိုကျွန်တော် channel လေးကနေပြီးတော့ဆက်လာပြောတဲ့အတိုင်း2023ခုနှစ်မှာနှစ်ကွက်ထဲမွေးပြီးတော့မိတ်ဆွေတို့ဒီနှစ်ကွက်ထဲတစ်ကွက်ပေါက်ဖို့အတွက်ခုနစ်ဆက်တိုက်မှန်ခဲ့တဲ့စိုက်လေးကိုကျွန်တော်ကအခုခြိုက်ပတ်ပြီးတော့မှဖြစ်ပါတယ်ကြည့်အဲ့ဆိုကျွန်တော် video လေးဆက်လိုက်ကြအောင်ဗျာနော် okay ပါ channel လေးကနေပြန်လဲပြီးကြိုဆိုလိုက်ပါဗျာဒါကတော့ကျွန်တော်ဒီ site လေးကျွန်တော်ဒီအစားတော့ကျွန်တော်ဒီလက်ကွက်လေးနဲ့ချပြီးရေးပြမလို့ဗျာเนาะဒါပေမဲ့ကျွန်တော်ဒီအချိန်မရမှာဆိုလို့ကျွန်တော် site လေးပုံမှာကျွန်တော်တိကျလေးရှင်းပြပြီးတော့မိတ်ဆွေတို့ဒီကနေပြီးတော့ကျွန်တော် site လေးကိုအဲတစ်ခုချင်းတိကျရှင်းပြပြီးမှာပေါ့เนาะ9 site ဖြစ်တဲ့အတွက်အဲ9ချိန်ပေါ့เนาะ9 site ကနေ9ချိန်ထွက်ခဲ့တဲ့ကဏ္ဍလေးကျွန်တော်ပြပြပြီးမှာအဲ့တော့ကျွန်တော်မိတ်ဆွေတို့အစားဆုံးစကြည့်ရမှာကကျွန်တော်2018ခုနှစ်ကစကြည့်ရမှာဗျာ2019ကစကြည့်ကြတော့ဒီမှာကောင်းတဲ့တစ်ချက်တက်ထားတယ်ခုနှစ်ဆက်တိုင်းမှန်ခဲ့တဲ့ဆိုင်2023ခုနှစ်မှာလေဒီတစ်နှစ်လုံးမှာဒီနှစ်ကွက်ပဲမွေးရမယ့်ဆိုင်လေးပေါ့နော်ခဲအဲ့ဆိုကျွန်တော်တို့ဒီမှာအဆက်လိုက်ကြအောင်ဗျာနော်ခဲအရင်ဆုံးကျွန်တော်ဘယ်အဆမလဲဆိုတော့ကျွန်တော်အင်္ဂလိပ်ခုနှစ်ရဲ့ပြီးရင်ကျွန်တော်တို့ဒီမှာထိုင်းခုနှစ်လေးရဲ့ဆိုပြီးကျွန်တော်နှစ်ခုရေးပေးထားတယ်ဗျအဲ့ဒီကအင်္ဂလိပ်ခုနှစ်နဲ့ထိုင်းခုနှစ်ကနေပြီးတော့ကျွန်တော်တို့ခဏလေးအဆတော်ကြည့်မယ်ခဲအဲ့ဆိုမိစုအဆအဆုံးလက်ကြည့်ပြောနော်အရင်ဆုံးကျွန်တော်ဒီမှာရေးထားတာကအင်္ဂလိပ်ခုနှစ်ကကျွန်တော်ဒီမှာ2016ခုနှစ်ဆိုပြီးတော့ကျွန်တော်ကဆက်လိုက်တယ်ဗျာနော်2016ပြီးတော့ထိုင်းခုနှစ်မှာကျတော့ကျွန်တော်2559ပေါ့နော်အဲ့ဒါကတော့ကျွန်တော်ဒီအမေဆိုလည်းသိမှာပါ 2D နဲ့ပတ်သက်တဲ့လူတွေအားလုံး 3D နဲ့ပတ်သက်လူတွေအားလုံးအများစုသိပါလိမ့်မယ်ဒါကတော့ကျွန်တော်2016ဆိုလဲ2016ထိုင်းခုနှစ်မှာကျွန်တော် 2559 နော်အဲ့တော့ကျွန်တော်ဒီမှာ2016ခုနှစ်မှာကနေပြီးတော့ကျွန်တော်တွက်မှာကဒီနှစ်ရဲ့ဒီမှာ၃ညရဲ့၁ရဲ့၆ရဲ့လေးလုံးပေါင်းခြင်းကဲ၂ရဲ့၃ရဲ့ပေါင်းတော့နှစ်ရဲ့၃ညရဲ့ပေါင်းတော့နှစ်အဲနှစ်ရဲ့၁ရဲ့ပေါင်းတော့၃၃ရဲ့၆ရဲ့ပေါင်းတော့ဒီမှာ၉ဆိုပြီးတော့ဒီ၉ကောင်းတစ်လုံးထုတ်ထားတယ်အဲ့ဒီလိုပဲဒီကျွန်တော်တို့ဒီအင်္ဂလိပ်ခုနှစ်မှာကျွန်တော်လေးလုံးပေါင်းခဲ့သလိုပဲတော့ထိုင်းခုနှစ်မှာလည်းကျွန်တော်လေးလုံးပေါင်းဝင်ဗျကဲအဲ့တော့ဒီမှာနှစ်ရဲ့၅ရဲ့၅ရဲ့၉ရဲ့ပေါင်းမယ်နှစ်ရဲ့၅ရဲ့ပေါင်းတော့ခွန်ခွန်ရဲ့နှစ်ရဲ့ခွန်ရဲ့၅ရဲ့ပေါင်းတော့ကျွန်တော်တို့နှစ်ဆိုပြီးရရှိပါတယ်အဓိကနှစ်ရဲ့ဒီမှာ၉ရဲ့ပေါင်းတော့ကျွန်တော်ဒီမှာ၁ဆိုပြီးကဏ္ဍတစ်လုံးရရှိတယ်ကဲအဲ့ဒါကတော့ဒီကဏ္ဍတွက်ဆိုက်ကနေစပါမယ်เนาะအဲ့တော့ကျွန်တော်ပေါင်းခြင်းရဲ့ဒီရှိမှာက၉ရထားတယ်ဒီနောက်မှာ၁ရထားတယ်အဲ့ဒီက၉၁လေးကိုကျွန်တော်ဒီမှာ၉၁အတွဲလေးကိုဒီအိုင်းထားထားမယ်ဗျ၉၁အတွဲလေးကိုဒီအိုင်းထားထားမယ်ကဲပြီးတော့ချင်းကျွန်တော်ဒီမှာအမှန်ကြီးချက်ထားတဲ့အခြေလေးမျိုးစုံမြင်ရလားမသိနော်ဒီ2016ခုနှစ်မှာကကျွန်တော်ဒီမှာ6တလုံးကိုယူပါတယ်အဲ့ဒီက6တလုံးလေးရဲ့ဒီအာဒီထိုင်းခုနှစ်ကဖြစ်တဲ့ကျွန်တော်ဒီရှေ့က2559ရဲ့ကျွန်တော်ဒီမှာ2တလုံးရဲ့ဟောဒီက5တလုံးအမှန်ကြီးချက်ထားမျိုးစုံမြင်လားမသိနော်အဲ့ဒီက3လုံးကိုပေါင်းမယ်ဗျအင်္ဂလိပ်ခုနှစ်က6တလုံးရဲ့ထိုင်းခုနှစ်က2ရဲ့5ရဲ့ပေါင်းမယ်6ရဲ့2ရဲ့ပေါင်းတော့8အဲ့ဒီက8ရဲ့ဒီ3ရဲ့ပေါင်းတော့အဲ့ဒီက3ရဲ့ပေါင်းတော့ sorry ဒီမှာ6ရဲ့2ရဲ့ပေါင်းတော့8ရဲ့5ရဲ့ပေါင်းပါဗျာနော်8ရဲ့5ရဲ့ပေါင်းမယ်အဲ့ဒီက8ရဲ့5ရဲ့ပေါင်းတော့မရှိပါဘူး3ဆိုပြီးရရှိပါပြီဗျာနော်အဲ့ဒီက3ရဲ့ကျွန်တော်တို့ဒီမြန်မာပါဝါနဲ့ကျွန်တော်တို့ထိုင်းနှက်ခတ်ကိုကျွန်တော်ပြန်ထုတ်ပါဗျာကြည့်မိစို့ဒီဒီနားရလာမြင်နော်အဲ့ဒီက3ရဲ့မြန်မာပါဝါ3ရဲ့ပါဝါက8နော်အဲ့ဒီက3ရဲ့ပါဝါက8ထိုင်းနှက်ခတ်မှာဆိုရင်တော့2အဲ့ဒီကောဒီ3ကနေရခဲ့တဲ့မြန်မာပါဝါ8လေးရဲ့ထိုင်းနှက်ခတ်2လေးရနေပြီးတော့ကျွန်တော်8နှစ်ဆိုပြီးအတွဲလေးရရှိတယ်ဗျာကြည့်အဲ့ဒီက8နှစ်ကိုမိစို့ဒီ8နှစ်လေးကိုကျွန်တော်ဒီ8မှာရခဲ့တဲ့ပေါင်းခဲ့တဲ့ဒီ91နော်91ဆိုတဲ့အတွဲလေးနဲ့91ဆိုတဲ့အတွဲကလေးနဲ့ဟောဒီကနောက်ကရရှိခဲ့တဲ့8နှစ်ဆိုတဲ့ခိုင်းနှလုံးကိုကျွန်တော်တွဲပါမယ်အဲ့တော့တွဲမယ်ဆိုရင်ကျွန်တော်ဒီ8 91ကိုကျွန်တော်8နှစ်နဲ့ကပ်ပါဆိုတော့9ရဲ့1ရဲ့ဒီ8တလုံးရယ်ဆိုတော့91 8ဆိုပြီးတော့ဒီအောက်မှာရရှိတယ်အဲ့ဒီကပြီးတော့9ရဲ့1ရဲ့နောက်က2တလုံးရယ်ဆိုတော့91 2ဆိုပြီးရရှိတယ်အဲ့ဒီက91 8ရဲ့91 2ရယ်ဆိုတဲ့ကဏ္ဍလေးက2016ခုနှစ်မှာကျွန်တော်တို့5ချိန်မြောက်မှာကျွန်တော်တို့91 8ဆိုပြီးကဏ္ဍထွက်ရှိပါတယ်ဒါတော့မိတ်ဆွေတို့ဒီ1တရာပြက်ကလေးမှာပြန်ကြည့်နိုင်ပါတယ်เนาะဒီကဏ္ဍထွက်ကဏ္ဍလေးကိုမိတ်ဆွေတို့ဒီ5ချိန်မြောက်ဆိုတော့ကျွန်တော်5လပိုင်း5ချိန်မြောက်ဆိုတော့
ဒီဒူတီကအဲတလောက်တစ်ချိန်ဖြစ်ထွက်တာဖြစ်တဲ့အတွက်မိတ်ဆွေတို့အဲ5ချိန်မြောက်ဆို5လောက်ရမှာကျွန်တော်တို့သွားကြည့်လိုက်ပါဒီမှာ68ဆိုပြီးတော့မိတ်ဆွေတို့ခိုင်းထွက်နေပါလိမ့်မယ်အဲဒီက site link နဲ့အတူကျွန်တော်ကဒီ2016ခုနှစ်ကနေပြီးတော့2023ခုနှစ်အထိကျွန်တော်ကတိကျလေးရှင်းပြမှာဖြစ်ပါတယ်ကြည့်ဆိုကျွန်တော်ဆက်ကြည့်ပြအောင်နော်ကြည့်အခုကျတော့ကျွန်တော်2018ခုနှစ်တော့တောင်းပါဗျ2018ခုနှစ်အတွက်မှာလဲဆိုရင်လဲ2018ကကဏ္ဍလေးပေါင်မယ်ပြီးရင်ထိုင်ခုနှစ်ကကျတော့ကျွန်တော်2539ဆိုတဲ့ခုနှစ်လေးဖြစ်တယ်ပြီးရင်ကျွန်တော်တို့အင်္ဂလိပ်ခုနှစ်မှာကျွန်တော်2019အဲဒီက2019ဆိုတော့2ရက်3ရက်ရဲ့1ရက်9ရက်ပေါင်းတော့ဘယ်လောက်ရမလဲကျွန်တော်တို့2ရက်3ရက်ပေါင်းတော့2ရက်1ရက်ပေါင်းတော့3ရက်9ရက်ပေါင်းတော့ကျွန်တော်3ရက်ဆိုပြီးရရှိပါတယ်ကဲအဲ့လိုပဲထိုင်ခုနှစ်မှာကျတော့ကျွန်တော်တို့ဒီမှာ2ရက်5ရက်ပေါင်းတော့9ရက်6ရက်ပေါင်းတော့ကျွန်တော်တို့3ရက်3ရက်ပေါင်းတော့ဒီမှာ3ဆိုပြီးရရှိပါတယ်ဗျကဲအဲ့ဒီက3ည3ဆိုတဲ့အတွဲလေးကိုကျွန်တော်ဒီမှာထားထားမယ်နော်အဲ့ဒီက3ည3ဆိုတဲ့အတွဲလေးထားမယ်ပြီးလို့ရှိရင်အဲဒီက3ည3အတွဲလေးကနေပြီးတော့နောက်ကရရှိခဲ့တဲ့ကျွန်တော်တို့ဒီအဆုံးအလိုပဲကျွန်တော်ဒီနောက်ကရရှိတဲ့ခဏလေးကကျွန်တော်ဒီမှာအင်္ဂလိပ်ခုနှစ်မှာကျွန်တော်စကွန်ဖြစ်တဲ့ကျွန်တော်တို့ခွန်တလုံးကိုယူမယ်ပြီးရင်ထိုက်ခုနှစ်မှာကျွန်တော်ဒီမှာရှိတဲ့တလုံးကျော်လေးဖြစ်တဲ့2ရဲ့6ကိုယူပါတယ်အဲဒီက3လုံးအပေါင်းမယ်ခွန်ရဲ့2ရဲ့ပေါင်းတော့9ပါအဲဒီက9ရဲ့ကျွန်တော်ဒီမှာ5ရဲ့တလုံးပေါင်းတော့ဘယ်လောက်ရှိမလဲ9ရဲ့ sorry 9ရဲ့ဒီနောက်က6ရဲ့ပေါင်းလာတော့မရှိမလဲကျွန်တော်5ဆိုပြရရှိပါပြီဗျကဲအဲ့ဒီက5ကိုကျွန်တော်တို့မြန်မာပါဝါရဲ့ထိုင်းနှက်ခက်လေးရဲ့ကျွန်တော်ပြောင်းပါမယ်အဲ့ဒီက5ရဲ့မြန်မာပါဝါက3ညပါထိုင်းနှက်ခက်က6ဖြစ်တဲ့အတွက်ကျွန်တော်ဒီမှာ3ည6ဆိုပြီးတော့ကျွန်တော်တို့ကဏ္ဍလေးရရှိပါတယ်အဲ့ဒီက3ည6ကိုဒီရှေ့ရရခဲ့တဲ့3ည3လေးနဲ့ကတ်မယ်ဗျအဲ့ဒီက3ည3လေးကိုကျွန်တော်တို့3ည6နဲ့ကတ်လိုက်ပါမယ်အဲ့ဒီက3ည33ည6နဲ့ကတ်တော့3ည3ရဲ့3ည6ဆိုတော့3ည3 3ည3ည3ရဲ့6ရဲ့ကတ်မယ်ဆိုတော့3ည3 6ဆိုပြီးကဏ္ဍလေးရရှိပါတယ်အဲ့ဒီကကဏ္ဍလေး3ည3 3ည ਨੇ 3ည3 6ဆိုပဲကဏ္ဍလေးက2019ခုနှစ်ကျွန်တော်တို့10လပိုင်း10ချိန်မြောက်မှာကျွန်တော်တို့ဘလောက်ထွက်ခဲ့လဲ6 3 3ည ဆိုပြီးခွန်းထွက်ရှိပါတယ်ကအဲ့ဒီက6 3 3ည အမေဆိုတော့ဒီနှစ်တရပြက်ကလေးမှာကျွန်တော်တို့သွားပြီးရှင်းနိုင်ပါတယ်ဒါမှမဟုတ်ကျွန်တော်ဒီ 3D ထွက်စဉ်ကဏ္ဍလေးကနေပြီးတော့ကျွန်တော်တို့ဘေးလာပိုင်းမှာထွက်ခဲ့လဲဆိုတော့သွားကြည့်လို့ရပါပြက်ခဲ့အဲ့ဒါကတော့ကျွန်တော်2019ခုနှစ်2019ပြီးလို့ရှိရင်2018ဆက်သွားကြအောင်2018ဆိုမှလဲကျွန်တော် 2018 ဆိုတော့ကဏ္ဍလေးရေးပေးထားတယ်ပြီးလို့ရှိရင်ထိုက်ခုနှစ်မှာကျတော့2561 2561ခုနှစ်အင်္ဂလိပ်ခုနှစ်ကျတော့2018ခုနှစ်လို့ခေါ်ပါတယ်အဲဒီကနေပဲကျွန်တော်အစနာလိုပဲ2018ခုနှစ်မှာလဲ2018ဆိုတဲ့ကဏ္ဍလေးကို2318ဆိုတဲ့ကဏ္ဍလေးကိုပေါင်းမယ်ဗျာโอเคအဲ့ဆို2ရဲ့ဒီမှာ1ရဲ့2ရဲ့3ရဲ့ပေါင်းတော့2အဲဒီက2ရဲ့1ရဲ့ထပ်ပေါင်းတော့3 3ရဲ့ဒီမှာ8ရဲ့ထပ်ပေါင်းတော့ကျွန်တော်တို့1ဆိုပြရရှိပါတယ်အဲ့ကတိလူခဏကဏ္ဍမှတ်ထားမယ်ပြီးရင်ဒီဘက်ကအင်္ဂလိပ်ခုနှစ်ပေါင်းမလို့ရှိရင်ထိုက်ခုနှစ်မှာလဲထပ်ပေါင်းမယ်ထိုက်ခုနှစ်မှာကျတော့ကျွန်တော်ဒီမှာ2ရဲ့9ရဲ့ပေါင်းတော့9ခွန်ရဲ့ဟောဒီက6ရဲ့ပေါင်းတော့3 3ရဲ့ဟောဒီက1ရဲ့ပေါင်းတော့4ဆိုပြရရှိပါတယ်ကဲအဲ့ဒီကအတွဲလေးဖြစ်တဲ့1 4လေးကိုမိတ်ဆွေတို့ကခဏဒီမှာအတွဲလေးကိုခဏမှတ်ထားမယ်ဗျဒီရရှိတဲ့အတွဲလေးကိုခဏမှတ်ထားမယ်ပြီးလို့ရှိရင်ကျွန်တော်အင်္ဂလိပ်ခုနှစ်ကကျွန်တော်နောက်ဆုံးကဏ္ဍဖြစ်တဲ့8ရဲ့ပြီးလို့ထိုက်ခုနှစ်ကကျွန်တော်တလုံးကျော်ဖြစ်တဲ့2ရဲ့6ရဲ့ဆိုတဲ့ကဏ္ဍလေး3လုံးထပ်ပေါင်းမယ်အဲ့ဒီက6ရဲ့2ရဲ့ပေါင်းတော့30အဲ3ည3ညရဲ့ဟောဒီက6ရဲ့ပေါင်းတော့ကျွန်တော်တို့6ဆိုတဲ့ကဏ္ဍလေးရရှိပါတယ်အဲ့ဒီက6ရဲ့ကျွန်တော်တို့ပါဝါနဲ့နှက်ခက်လေးပြောင်းမယ်ဗျအဲ့ဒီက6ဆိုတဲ့ပါဝါလေးမြန်မာပါဝါက1ထိုင်းနှက်ခက်မှာက5အဲ့ဒီကောကျွန်တော်တို့1 5ဆိုတဲ့အတွဲလေးကဏ္ဍလေးရရှိပါတယ်အဲ့ဒီက1 5ကိုကျွန်တော်ဆုံးလာရှိမှရရှိခဲ့တဲ့1 4ဆိုတဲ့အတွဲလေးနဲ့နော်1 4ဆိုတဲ့အတွဲလေးကိုဟောဒီကနောက်ကကြည့်ပြီးတော့ကျွန်တော်တို့1 5ဆိုတဲ့ကဏ္ဍလေးကတ်လိုက်ပါမယ်ဗျာနော်ကဲမိတ်ဆွေဒီနားလေးလောက်ပါနော်တခြားလေးကြည့်ပြီးတော့နော်ဗီဒီယိုလေးကြောမကြည့်ပါနဲ့နော်အဲ့တင်9ဆိုတဲ့အတွဲလေးကိုကျွန်တော်1 4ဆိုတဲ့အတွဲကိုကျွန်တော်တင်9ကတ်မယ်ဆိုတော့1 4နဲ့တင်9ဆိုတော့1 4 1 1 4 5အဲ့ဒီတော့1 4 1နဲ့1 4 5ဆိုပြီးတော့ကဏ္ဍလေးနှစ်ကွက်ကိုရရှိပါတယ်အဲ့ဒါက2018ခုနှစ်မှာရရှိတဲ့ကဏ္ဍလေးဖြစ်တဲ့အတွက်ကျွန်တော် 2018 ခုနှစ်ဒီ12လဆိုတော့ကျွန်တော် 12 ကျင်းရှိတယ်အဲ့ဒီက 12 ကျင်းတွေကကျွန်တော်ဒီမှာ2018ခုနှစ်ကျွန်တော်တို့4ချိန်မြောက်ဆိုတော့လေးလပိုင်းထဲမှာကျွန်တော်တို့ကကဏ္ဍလေးက415ဆိုပြီးထွက်ပါတယ်အဲ့ဒါဆိုရင်တော့ကျွန်တော်တို့ဒီမှာစတိုက်မှန်လာတာဘယ်နှချိန်ရှိပြီလဲကျွန်တော်တို့ဒီမှာက2ချိန်ကျွန်တော်တို့ဒီရှေ့မှာကတစ်ချိန်เนาะဒီရှေ့မှာတစ်ချိန်ဒီမှာ2ချိန်ဆိုတော့3ချိန်စတိုက်ရှိသွားပြီ3ချိန်စတိုက်ရှိသွားပြီဖြစ်တဲ့အတွက်ကျွန်တော်တို့2018ပြီးလို့ရှိရင်2019အတွက်ကိုဆက်သွားကြည့်အောင်အဲ့တော့2019ခုနှစ်မှာလည်းကျွန်တော်တို့ဒီမှာ2019ခုနှစ်ဆိုကဏ္ဍတလုံးရေးထားတယ်ပြီးရင်ထိုက်ခုနှစ်မှာကျတော့ကျွန်တော်တို့156နှစ်ဆိုတဲ့2562ခုနှစ်လို့ရေးထားပါဗျာကဲအဲ့ဒီကနေပြီးတော့ကျွန်တော်ဆောင်းတော့ပြောင်းမယ်2019ဆိုတော့2ရဲ့3ရဲ့ပေါင်းတော့2အဲ့ဒီက2ရဲ့1ရဲ့ပေါင်းတော့
3 ရက်ဟောဒီက9ရက်ဆက်ပေါင်းတော့ကျွန်တော်နှစ်ဆိုပြီးရရှိပါတယ်ဒီကနှစ်ဆိုတဲ့ကံတလုံးရေးထားမယ်ပြီးရင်ထိုင်ခုနှစ်မှာကျတော့နှစ်ရက်9ရက်ပေါင်းတော့ကျွန်တော်တို့ခွန်ရက်6ရက်ပေါင်းတော့3ရက်2ရက်ပေါင်းတော့9ဆိုပြီးကံရရှိပါတယ်အဲ့ဒီကနှစ်9ဆိုတဲ့ကံလေးကိုမိတ်ဆွေတို့ကကတ်တွဲထားမယ်ပြတော့နှစ်9တွဲလို့ခဏထားမယ်ပြီးလို့ရှိရင်ကျွန်တော်တို့ဒီမှာဒီ site ကဖြစ်တဲ့ကျွန်တော်ဒီနောက်စကုတ်ကုနေနောက်ဆုံးတလုံးရဲ့ထိုက်ကုနေကကျတော့တလုံးကျော်2 6ရဲ့ဆိုတော့ခဏလေးပေါင်းမယ်ဗျကဲ9ရဲ့2ရဲ့ပေါင်းတော့1ကိုယ်ရဲ့2ရဲ့ပေါင်းတော့1ဟောဒီက6ရဲ့ပေါင်းတော့ခွန်ဆိုပြီးရရှိပါတယ်အဲဒီကခွန်ဆိုတဲ့ခဏလေးကိုကျွန်တော်တို့ကပါဝါရဲ့နှစ်ခတ်ရဲ့ပြောင်းမယ်ပါဝါကတော့ကျွန်တော်တို့မြန်မာပါဝါထိုက်ကကျတော့ကျွန်တော်နှစ်ခတ်အဲဒီကဖြစ်တဲ့အတွက်ခွန်ရဲ့ဟောဒီကခွန်ရဲ့ပါဝါကိုပြောင်းတော့1အဲဒီက1ဆိုတော့ထိုင်းရဲ့နှစ်ခတ်ကျတော့ကျွန်တော်တို့3ညဘာလို့ဒါကိုပြောင်းရလဲဆိုတော့ကျွန်တော်တို့ရှေ့ကကျတော့ကျွန်တော်တို့မြန်မာဒီပါဝါကိုရေးထားတယ်နောက်ကကျထိုင်းနှစ်ခတ်နဲ့ကျွန်တော်တွက်တဲ့ site လေးဖြစ်တဲ့အတွက်ဒီနှစ်လိုက်အစင်မှာလည်းကျွန်တော်ဒီလိုတရဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီမှာခွန်ရဲ့ပါဝါထိုင်းရဲ့နှစ်ခတ်ဒီမှာရရှိတဲ့နှစ်3ညဆိုတော့ဒီကနန်းလေးကိုကျွန်တော်တို့ကဒီရှေ့မှာရရှိခဲ့တဲ့ပေါင်းခြင်းရလက်ကကျွန်တော်နှစ်5ဆိုတဲ့ကနန်းလေးနဲ့နော်အဲ့ဒီကနှစ်5ဆိုတဲ့အတွဲလေးနောက်ကရရှိတဲ့ထိုင်းနဲ့ပါဝါတွဲဖြစ်တဲ့ကျွန်တော်နှစ်3ညဆိုတဲ့ကနန်းလေးကတ်လိုက်တယ်အဲ့ဒီကနှစ်5တွဲကိုနှစ်3ညကတ်လိုက်တော့ကဲနှစ်5ရဲ့ဟောဒီကနှစ်ရဲ့ကတော့192အဲ့ဒီက19ဟောဒီကနောက်က3ညရေထက်ကတော့153ညဆိုပြီးကဏ္ဍလေးရရှိတယ်အဲ့ဒီကကဏ္ဍလေးနှလုံးကလေးကတလုံးကကျွန်တော်တို့2019ခုနှစ်နော်12ချိန်မြောက်နော်ဒါမို့ဆိုကြရင်22ချိန်ပေါ့ကျွန်တော်ရေးထားတာလို့တော်လို့ပါ12ချိန်မြောက်ပေါ့နော်အဲ့ဒီက12ချိန်မြောက်မှာကျွန်တော်တို့92နှစ်ဆိုပြီးကဏ္ဍလေးထွက်ပါတယ်ဟောဒီက192ဆိုတဲ့ကဏ္ဍလေးမို့ဆိုလို့အားလိုက်လို့ရှိရင်192ရဲ့နောက်တလုံးက92ရဲ့ပြီးလို့ရှိရင်225ဆိုပြီး3လုံးရတယ်အဲဒီက3လုံးနဲ့အားတဲ့ကဏ္ဍတစ်လုံးဖြစ်တယ်เนาะ922ဆိုတဲ့ကဏ္ဍလေးကမိတ်ဆွေတို့2019ခုနှစ်ကျွန်တော်12ချိန်မြောက်မှာကျွန်တော်ထွက်ရှိခဲ့ပါပြီ KS ဆိုကျွန်တော်တို့စက်တိုင်းမှန်လာတာဖြစ်တဲ့အတွက်ကျွန်တော်ဆက်ပြီးတော့2019ပြီး2020လို့ကျွန်တော်ဆက်သွားကြည့်မယ်2020ခုနှစ်မှာလည်း2020ခုနှစ်ရဲ့ကဏ္ဍလေးကကျွန်တော် 2020 ဆိုပြီးရတာလေပြီးရင်ထိုင်းခုနှစ်ကဖြစ်တယ်ကျွန်တော်ဒီမှာထိုက်ခုနှစ်မှာလည်း2563ခုနှစ်ဆိုပြီးရေးထားတယ်အဲဒီကကဏ္ဍလေးထပ်ပေါင်းမယ်2020ခုနှစ်ဆိုတဲ့ကဏ္ဍလေးမှာလည်း2ရက်3ညပေါင်းတော့2အဲဒီက2ရက်2ရက်ဆက်ပေါင်းတော့4ရက်3ညဆက်ပေါင်းတော့ကျွန်တော်4ဆိုပြီးကဏ္ဍရရှိတယ်အဲဒီက4ဆိုတဲ့ကဏ္ဍလေးခုနှစ်ကိုလည်းကျွန်တော်မှတ်ထားပြီးတယ်ဗျပြီးရင်ထိုက်ခုနှစ်ကဖြစ်တယ်ကျွန်တော်ကဏ္ဍလေးလုံးနဲ့ဆက်ပေါင်းမယ်2ရက်5ရက်ပေါင်းတော့ခွန်အဲဒီကခွန်ရဲ့ဒီမှာ6ရက်ပေါင်းတော့3အဲဒီက3ရက်ဒီမှာ4ရက်3ရက်ထပ်ပေါင်းတော့6အဲဒီက6ဆိုတဲ့ကဏ္ဍလေးတစ်လုံးဖြစ်တဲ့ကျွန်တော်တို့ဒီမှာထိုက်ခုနှစ်ကကဏ္ဍတစ်လုံးလည်းမှတ်ထားတယ်။ပြီးရင်ဟောဒီကအင်္ဂလိပ်ခုနှစ်က4တစ်လုံးလည်းမှတ်ထားတယ်။အဲဒီက4 6ဆိုတဲ့အတွဲလေးကိုကျွန်တော်ခဏမှတ်ထားပြီးမယ်ဗျ။ပြီးရင်ကျွန်တော်ဆွမ်းနဲ့တွက်ခဲ့စဉ်အတိုင်းပဲကျွန်တော်ဒီရှိမှရှိတယ်။ဒီအင်္ဂလိပ်ခုနှစ်ကတစ်လုံးက3ညပြီးရင်ထိုက်ခုနှစ်မှာကျွန်တော်တို့ဒီမှာ2ရက်6ရက်ရှိတယ်။အဲဒီက3ညက2ရက်ပေါင်းတော့2အဲဒီက2ရက်6ရက်ပေါင်းတော့8ဆိုပြီးရရှိတယ်။အဲဒီက8ကိုကျွန်တော်ပါဝါရဲ့နှစ်ခက်ရပြောင်းမယ်။အဲဒီက8ရဲ့မြန်မာပါဝါက3ထိုင်းနှစ်ခက်က4အဲဒီက8ရဲ့ရရှိတဲ့ကျွန်တော်တို့မြန်မာပါဝါနဲ့ထိုင်းနှစ်ခက်နဲ့ကဏ္ဍဖြစ်တဲ့3 4ဆိုတဲ့ကဏ္ဍလေးကိုကျွန်တော်ဒီရှင်းမှရှိတယ်။4 6နဲ့တွဲကတ်မယ်ဗျ။အဲဒီက4 6အတွဲလေးကိုကျွန်တော်တို့ဒီမှာရှိတယ်4 6အတွဲလေးကို3 4နဲ့ကတ်မှာဖြစ်တဲ့အတွက်ဒီ4 6အတွဲလေးကို3 4နဲ့ကတ်မှာဖြစ်တဲ့အတွက်4 6ရဲ့3ရဲ့ကတ်လိုက်တော့4 6 3 4 6ရဲ့နောက်က4ရဲ့ကျွန်တော်ကတ်တော့ကြတော့4 6 4ဆိုပြီးရရှိတယ်အဲဒီက4 6 4ရဲ့4 6 3ရဲ့ဆိုတဲ့ခဏက2020ခုနှစ်ကျွန်တော်တို့5ချိန်မြောက်5လပဲပါနော်4 4 6ဆိုပြီးထပ်ရှိတယ်ဒါလည်းဆက်နောက်အတူတူပဲကျွန်တော်တို့ဒီမှာအဲ4 6 4ကိုကျွန်တော်တို့ဒီအားမယ်ဆိုရင်464တလုံး446တလုံး644တလုံးဆိုပြီးသုံးလုံးရရှိတယ်အဲဒီကကဏ္ဍတွေကကျွန်တော်တို့446ဆိုတဲ့ကဏ္ဍလေးကကျွန်တော်တို့ဒီ5ချိန်မြောက်မှာကျွန်တော်446ဆိုတဲ့ကဏ္ဍထွက်ရှိပါတယ်ကဲဒါဆိုစတိုင်မှန်လာတာကျွန်တော်ပထမအချိန်ရှိပြီလေကျွန်တော်ခုနှစ်ချိန်ဖြစ်တဲ့အတွက်ကျွန်တော်2016 2019 2018 2019 2020ဆိုပြီးကျွန်တော်ဒီမှာဒီ2020ခုနှစ်အတွက်ဆိုချီချီဆိုရင်ကျွန်တော်5ချိန်မြောက်မှန်လာပြီနော်ကဲ5ချိန်မြောက်လာပြီဖြစ်တဲ့အတွက်ကျွန်တော်ဒီမှာ2020ပြီးလို့ရှိရင်2020အတိတ်အတွက်ဆက်သွားကြည့်အောင်2021ခုနှစ်မှာဆိုရင်လည်းကျွန်တော်တို့ဒီမှာဒီ20အတိုင်းပဲကျွန်တော်ဒီလေးလုံးပေါင်းမယ်အဲ့တော့2ရက်3ရက်ပေါင်းတော့2အဲ့ဒီက2ရက်2ရက်ဆက်ပေါင်းတော့4ရက်1ရက်ဆက်ပေါင်းတော့5အဲ့ဒီက5ဆိုပြီးကဏ္ဍလေးရရှိတဲ့အင်္ဂလိပ်ခုနှစ်ပေါ့နော်ပြင်ထိုင်းခုနှစ်မှာလည်းကျွန်တော်ဆက်ကြည့်မယ်လေးလုံးပေါင်းမယ်2ရက်5ရက်ပေါင်းတော့ခွန်ရဲ့ဟောဒီက6ရက်ဆက်ပေါင်းတော့3အဲ့ဒီက3ရက်ဟောဒီက4ရက်ဆက်ပေါင်းတော့ခွန်ဆိုပြီးတော့ကျွန်တော်တို့အဲကဏ္ဍတလုံးရရှိတယ်အဲဒီကကဏ္ဍရဲ့ရှေ့ကကဏ္ဍရဲ့ကျွန်တော်တို့5ခွန်ဆိုတဲ့အတွဲလေးရရှိတယ်အဲဒီက5ခွန်ဆိုတဲ့အတွဲလေးကိုခဏထားမယ်ပြီးလို့ရှိရင်ဒီပါရှိတယ်အင်္ဂလိပ်ခုနှစ်ကတလုံး
တရဲ့ဟောဒီကအထိုင်းခုနှစ်တရကျွန်တော်9ရဲ့နှစ်ရဲ့6ရဲ့ပေါင်းမယ်ဗျအဲဒီကတရဲ့နှစ်ရဲ့ပေါင်းတော့3အဲဒီက3ရဲ့6ရဲ့ပေါင်းတော့9ဆိုပြီးရရှိတယ်အဲဒီက9ကိုကျွန်တော်တို့ပါဝါနဲ့နှစ်ခက်ပြောင်းမယ်မြန်မာပါဝါမှာကျတော့9ရဲ့မြန်မာပါဝါက4ထိုင်းရဲ့နှစ်ခက်မှာကျ1အဲ့တော့4တက်ဆိုတဲ့ကဏ္ဍလေးရရှိတယ်အဲဒီက4တက်ဆိုတဲ့ကဏ္ဍလေးကိုကျွန်တော်တို့ရှင်းရှင်းမှရရှိတယ်ခဲတယ်9ခွန်ဆိုတဲ့အတွဲနဲ့ကတ်မယ်9ခွန်နဲ့4တက်နဲ့ကတ်တော့9ခွန်ကိုကျွန်တော်တို့ဒီနောက်ကကဏ္ဍ4တက်လေးနဲ့ကတ်လိုက်တော့9ခွန်ဆိုတဲ့ကဏ္ဍနဲ့4နဲ့ကတ်မယ်ဆိုတော့9ခွန်4ဆိုပြီးရရှိတယ်အဲဒီက9ခွန်ရဲ့နောက်ကကဏ္ဍတစ်လုံးဖြစ်တဲ့တက်ဆိုတဲ့ကဏ္ဍကတ်မယ်ဆိုရင်9ခွန်1ဆိုပြီးရရှိပါတယ်ဗျာ။ကဲအဲ့တော့ကဏ္ဍနှလုံးရရှိတာက9ခွန်4ရယ်9ခွန်1ရယ်ဆိုပြီးရရှိတယ်။အဲ့ဒီက9ခွန်4ရယ်9ခွန်1ရယ်ဆိုတဲ့ကဏ္ဍလေးက2021ခုနှစ်ကျွန်တော်12လပိုင်းဖြစ်တဲ့12ချိန်မြောက်မှာ91ခွန်ဆိုပြီးကျွန်တော်တို့ကဏ္ဍလေးထွက်လိုက်ပါတယ်ဗျာ။အဲ့ဒီဆိုရင်ကျွန်တော်တို့ဒီ91ခွန်ဆိုကဏ္ဍထွက်လာတာဆိုရင်ကျွန်တော်ဒီ2021ခုနှစ်ထိအောင်ရောက်လာပြီဆက်တဲ့အတွက်ကျွန်တော်ဒီမှာ6ချိန်မြောက်ပြီဖြစ်လာပါပြီနော်။6ချိန်မြောက်ဖြစ်လာပြီဖြစ်တဲ့အတွက်ကျွန်တော်တို့အာဒီနောက်ဆုံးတစ်ချိန်ကျန်တာက2020ခု22ခုနှစ်မိနစ်ကကဏ္ဍတစ်ချိန်ပဲကြာမယ်ဗျအဲ့ဆိုကဲဆက်ပေါင်းတော့မစီလို့2022ခုနှစ်မှာကကျွန်တော်2022ခုနှစ်ဆိုတဲ့ကဏ္ဍလေးကိုပေါင်းမှဖြစ်တဲ့2ရဲ့3ရဲ့ပေါင်းတော့2အဲ့ဒီက2ရဲ့2ရဲ့ထပ်ပေါင်းတော့4 4ရဲ့2ရဲ့ထပ်ပေါင်းတော့6အဲ့ဒီက6ဆိုတဲ့ကဏ္ဍတစ်လုံးလည်းမှတ်ထားလိုက်မယ်ထိုင်းခုနှစ်မှာကျတော့ကျွန်တော်2965ခုနှစ်လို့ခေါ်ပါတယ်ဗျအဲ့ဒီကကဏ္ဍ4လုံးလည်းပေါင်းမှဖြစ်တဲ့အတွက်2ရဲ့5ရဲ့ပေါင်းတော့ခွန်ခွန်ရဲ့ကျွန်တော်ဒီမှာ6ရဲ့ပေါင်းတော့3အဲ့ဒီက3ရဲ့ဟောဒီက5ရဲ့ဆက်ပေါင်းတော့8ဆိုပြီးရရှိတယ်အဲ့ဒီက6ဆိုတဲ့ကဏ္ဍလေးနဲ့ဟောဒီက6ဆိုတဲ့ကဏ္ဍလေးကကျွန်တော်တွဲထားလိုက်မယ်အဲ့တော့6 8ဆိုတဲ့အတွဲလေးရရှိတယ်အဲ့6 8ဆိုတဲ့အတွဲလေးကိုခဏထားမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာချိတယ်ကျွန်တော်တို့ဒီအပေါ်အတွက်စင်တိုင်းကျွန်တော်ဒီမှာချိတယ်နှစ်တစ်လုံးရင်ဟောဒီက2ရယ်ဟောဒီက2ရယ်6ရယ်ပေါင်းမယ်ဗျကဲ2ရယ်2ရယ်ပေါင်းတော့4 4ရယ်6ရယ်ပေါင်းတော့3ညဆိုပြီးရရှိပါတယ်အဲ့ဒီက3ညကိုကျွန်တော်မြန်မာပါဝါပြောင်းမယ်ပြီးထိုင်းနှက်ခတ်ပြောင်းမယ်3ညရဲ့မြန်မာပါဝါက9ထိုင်းရဲ့နှက်ခတ်ခွန်ဖြစ်တဲ့အတွက်9ခွန်ဆိုတဲ့ကဏ္ဍလေးရရှိပါတယ်ဗျအဲ့ဒီက9ခွန်ဆိုတဲ့ကဏ္ဍလေးကိုကျွန်တော်ဒီမှာ6 8ဆိုတဲ့အတွဲနဲ့ကတ်လိုက်မယ်ဒီမှာ6 8ဆိုတဲ့အတွဲလေးနဲ့ကျွန်တော်9ခွန်ဆိုတဲ့ကဏ္ဍနဲ့ကတ်မယ်ဆိုရင်6 8နဲ့ကျွန်တော်9ရဲ့ခွန်ဆိုတော့6 8 5ဆိုတဲ့ကဏ္ဍလုံးရတယ်ပြီးရင်6 8ခွန်နဲ့ဆို6 8ရဲ့ခွန်ကိုကတ်မယ်ဆို6 8ခွန်ဆိုပြီးရရှိပါတယ်အဲ့ဒီက6 8 5ရဲ့6 8ခွန်ရဲ့ဟာမနစ်ကကျွန်တော်2022ခုနှစ်ကျွန်တော်တို့9ချိန်မြောက်9လပိုင်းမှာ86ခွန်ဆိုပြီးထွက်ခဲ့ပါတယ်ဗျကဲမေဆိုဒီ86ခွန်ဆက်ကဏ္ဍလေးမေဆိုပြကြည့်မယ်ဆိုလဲနှစ်တရာပြက်ခရင်ရောကျွန်တော် 3D ထွက်စင်နေမှာသွားပြီးကြည့်ရှုလို့ရပါတယ်ဗျကဲအဲဆို2020ခုနှစ်မှာကျွန်တော်တို့86ခွန်ဆိုတဲ့ကဏ္ဍလေးထွက်ရှိအဲဒီက86ဆိုခွန်ဆိုတဲ့ကဏ္ဍလေးရတယ်ကျွန်တော်ဒီမှာ68ခွန်ဆိုပြီးဒေါထခါတွေကဒီကဏ္ဍလေးအကဏ္ဍလေးဖြစ်နေတယ်အဲဆိုကျွန်တော်တို့မှန်လာတာကျွန်တော်တို့ခုနှစ်နှစ်ဆက်တိုက်တော့မှာနော်96ခုနှစ်ရတယ်ဗျ2022ခုနှစ်အထိခုနှစ်နှစ်ဆက်တိုက်တော့မှန်လာလားဖြစ်တဲ့အတွက်နောက်ဆုံးကြံကြတဲ့2023ခုနှစ်မှာလည်းကျွန်တော်တို့ဒီနှစ်ကွက်လေးပဲမွေးရမှာဖြစ်တဲ့အတွက်အဲ့ဒီကနှစ်ကွက်လေးကိုမွေးပြီးတော့မိတ်ဆွေတို့ကဒီကဏ္ဍပေါက်ကွက်ကိုကျွန်တော်အရယူမယ်ဗျာကဲအဲ့ဆို2023ခုနှစ်ကျွန်တော်တို့နောက်ဆုံးကြံကြတဲ့ဒီနှစ်လေးမှာကျွန်တော်တို့မွေးနှစ်ကွက်ကိုပေါက်ကွက်လေးဖြစ်မယ်ကြည်လိုက်အောင်ကဲ2023ခုနှစ်ကိုကျွန်တော်တို့ပေါင်းမယ်နောက်2022ရဲ့3ရက်ပေါင်းတော့နှစ်အဲ့ဒီက2ရက်2ရက်ပေါင်းတော့4 4ရက်3ရက်ပေါင်းတော့ခွန်ဆိုပြီးခဏရရှိတယ်အဲ့ဒီကခွန်ဆိုခဏလေးမိတ်ဆွေတို့ခဏမှတ်ထားမယ်ထိုင်းခုနှစ်မှာじゃ2566ဆိုပြီးဖြစ်ပါတယ်အဲ့ဒီက2566မှာလဲ2ရက်5ရက်ပေါင်းတော့ခွန်ခွန်ရဲ့6ရက်ထပ်ပေါင်းတော့3 3ရက်နောက်က6ရက်ပေါင်းတော့9ဆိုပြီးရရှိပါတယ်အဲ့ဒီက9ဆိုခဏလေးကိုမိတ်ဆွေတို့ကခဏမှတ်ထားမယ်အဲ့ဒီကအင်္ဂလိပ်ခုနှစ်ကပေါင်းလက်ဖြစ်တဲ့ခွန်ရဲ့ထိုင်းခုနှစ်ကပေါင်းလက်9ရဲ့ခွန်9ဆိုတဲ့အတွဲလေးကိုမိတ်ဆွေတို့ကခဏလောက်ဒီမှာမှတ်ထားပေးပါအောင်နော်ကဲပြီးလို့ရှိရင်ကျွန်တော်တို့ရှေ့အထွက်စင်အတိုင်းပဲကျွန်တော်တို့ပေါင်းမယ်ရှေ့အထွက်စင်အတိုင်းမှာကျွန်တော်တို့ဒီရှေ့မှာရှိတဲ့3ရဲ့ပြီးရင်ဟိုဒီကထိုင်းနှက်ခတ်ကဖြစ်တဲ့နှစ်တစ်လုံးရဲ့6တစ်လုံးရဲ့ကျွန်တော်တို့ယူမယ်အဲ့တော့အဲ့ဒီ3လုံးပေါင်းခြင်းက3ရဲ့2ရဲ့ပေါင်းတော့9 9ရဲ့6ရဲ့ပေါင်းတော့1ဆိုပြီးရရှိပါတယ်အဲ့ဒီက1ကိုကျွန်တော်တို့မြန်မာပါဝါရဲ့ထိုင်းနှက်ခတ်လေးရဲ့ပြောင်းမယ်ဗျအဲ့တော့1ရဲ့မြန်မာပါဝါက6ပါအဲ့ဒီက6ကိုခဏတလုံးထားမယ်ပြီးရင်ကျွန်တော်တို့1ရဲ့နှက်ခတ်ကထိုင်းနှက်ခတ်နော်ဒါထိုင်းနှက်ခတ်နော်ထိုင်းနှက်ခတ်က9အဲ့ဒီက1ရဲ့မြန်မာပါဝါထိုင်းနှက်ခတ်ပြောင်းကြည့်ဖြစ်တဲ့6 9ဆိုတဲ့ခဏလေးကိုကျွန်တော်ဒီရှေ့မှာရရှိခဲ့တဲ့ခွန်9ဆိုတဲ့အတွဲလေးနဲ့ကျွန်တော်ကတ်ပေးလိုက်မယ်အဲ့ဒီကခွန်9ဆိုတဲ့ခဏလေးကိုကျွန်တော်ဒီမှာ6 9ဆိုတဲ့ဒီခဏနဲ့ကတ်မယ်ဗျာဆိုခွန်9အတွဲကို6 9နဲ့ကတ်မှာဆိုတော့ခွန်9 6ဆိုတဲ့ခဏတစ်လုံးရဲ့ခွန်9နောက်ထပ်9တစ်လုံးထပ်ကတ်မှာဖြစ်တဲ့
ခွန်ကိုကိုဆိုတဲ့ကနေတလုံးရဲ့ကျွန်တော်တို့2023ခုနှစ်မှာကျွန်တော်တို့ဒီကနေနှလုံးရရှိပါတယ်ကဲအဲ့ဒါဆိုရင်ဒီကနေဖြစ်တဲ့ခွန်ကို6ရဲ့ခွန်ကိုကိုဆိုတဲ့ကနေလေးကိုနှလုံးလေးပဲမွေးရမှာဖြစ်တယ်မိတ်ဆွေတို့2023ခုနှစ်မှာဒီကနေလေးကိုကျင်းပပေါ့လာနိုင်ခင်များပါတယ်အဲ့တော့ကျွန်တော်တို့2023မှာမိတ်ဆွေတို့ပေါ့ချင်တဲ့သူတွေကခွန်ကို6ရဲ့ခွန်ကိုကိုဆိုတဲ့ကနေလေးကိုမိတ်ဆွေတို့2023ခုနှစ်မှာတနေ့လုံးစာအတွက်မွေးပေးပါလို့ကျွန်တော်ဒီဗီဒီယိုလေးမှာလာရောက်ပြပပေးခြင်းဖြစ်ပါတယ်ဗျာကဲအဲဆို2023ခုနှစ်မှာကျွန်တော်တို့ခွန်ကို6ဆိုတဲ့ကနေလေးတစ်လုံးရဲ့ပြီးရခွန်ကို9ဆိုတဲ့ကနေလေးရဲ့မိတ်ဆွေတို့မွေးလိုက်ပါနော်ဒါကတော့ကျွန်တော်တို့9နှစ်ဆက်တိုက်မှာကျွန်တော်တို့စက်တိုက်မှန်လာခဲ့တယ်တနေ့လုံးစာမှာမှန်လာခဲ့တဲ့ကနေလေးဖော်မူလာနဲ့ကျွန်တော်ချက်ပတ်ပေးခြင်းဖြစ်ပါတယ်ဒါဆိုရင်တော့မိတ်ဆွေ2023ခုနှစ်မှာဒီအောင်မြင်မှုရရှိဖို့အတွက်ဒီခွန်ကို6နဲ့ခွန်ကို9လေးကိုမဖြစ်မနေမွေးထားပြပါအောင်ခင်ဗျာနော်ဒါဆိုရင်တော့မိတ်ဆွေတို့ဒီချင်းတွေပေါ့ online ကြရတော့မိတ်ဆွေတို့စီမှာရောက်လာပါလိမ့်မယ်